ပသိမ်စင်းအုပ်ကြီးဒေါက်တာတမ်းမင်းထွန်းနဲ့မန္တလေးမြို့မှာမြဝီမင်းကြီးဆရာတော်အပါအဝင်တရားစွဲဆိုထားသူအချို့ကိုစစ်ကောင်စီကဩဂုတ်လ2ရက်နေ့မှာပြန်လွတ်ပေးလိုက်ပါတယ်။ဖေဖော်ဝါရီ1ရက်နေ့စစ်တပ်ကအာဏာသိမ်းပြီးနောက်အာဏာဖီဆိုင်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်ခဲ့တဲ့ပသိမ်စင်းအုပ်ကြီးဒေါက်တာတမ်းမင်းထွန်းကိုပုံမှန်905ကကြီးနဲ့အမှုဖွင့်ထားတာဖြစ်ပြီးဒီကနေ့မှာပြန်လွတ်လာတယ်လို့နှိစက်သူတွေကပြောပါတယ်။လာလိုပဲအာဏာသိမ်းပြီးနောက်တည့်ရက်ဖေဖော်ဝါရီ2ရက်နေ့မှာဖမ်းဆီးထိန်းသိမ်းခံရတဲ့မန္တလေးမြို့မှာမြရီမင်းကြီးကြောင်းတိုက်ဆရာတော်အရှင်ရိယာဝန်သာဘိဝင်သားလဲဩဂုတ်၂ရက်နေ့မှာပြန်လည်လွတ်မြောက်လာကြောင်းကြောင်းတိုက်မှတန်ခါအချို့ကအတည်ပြုပါရယ်ဥပုထောင်မှာဖန်းစီထိန်သိမ်းခံရစဉ်ကမြရီမင်းကြီးကြောင်းတိုက်ဆရာတော်ကိုလူဝက်လဲပြီးပုံမှန်905ကကြီးနဲ့အမှုဖွင့်ခဲ့တာပါဆရာတော်ပြန်လည်လွတ်မြောက်လာမှုအချိန်နဲ့အသေးစိတ်ကိုတော့မြန်မာနောက်ကဆက်သွယ်မေးမြန်းမှုစူးစမ်းနေစေဖြစ်ပါရယ်အာနာသိမ်းပြီးချင်းဖန်းစီခံခဲ့ရတဲ့စစ်တပ်ကိုဝေဖန်သူမန္တလေးမြို့မှာနောက်ထပ်နာမည်ကျော်ဆရာတော်တစ်ပါးဖြစ်တဲ့ဥတော်ဘိဒအလင်္ကာကျေကတော့ပြန်လည်လွတ်မြောက်လာခြင်းမရှိသေးပါဘူး။ပြီးခဲ့တဲ့ဇွန်လ30ရက်နေ့ကပုံမှန်905ကကြီးနဲ့အချုပ်ရင်ဆိုင်နေရသူအများစုပါဝင်အရက်သား2000ကျော်ကိုစစ်ကောင်စီကပြန်လွတ်ပေးခဲ့ပါတယ်။အာဏာသိမ်းမှု6လအကြာဩဂုတ်2ရက်နေ့မှာတော့ပုံမှန်905နဲ့ဖမ်းဆီးတရားစွဲဆိုခံရတဲ့ကျန်းမာရေးပညာရေးပါဝင်အစိုးရဝန်ထမ်းတွေနာမည်ကျော်ထင်ရှားသူအချို့ကိုတနိုင်ငံလုံးမှာလွတ်ပေးနေပြီးအရေးအတွက်အတိအကျကိုတော့မသိရသေးပါဘူး။COVID-19 ကာယရောဂါတတိယလှိုင်းကြောင့်ယောဂကုသပြန်ပွားမှုနဲ့တည်ဆုံးမှုမြင့်တက်နေလို့ကျန်းမာရေးဝန်ထမ်းများအပြားလိုအပ်နေချိန်မှာဖမ်းဆီးတရားစွဲဆိုခံရတဲ့ကျန်းမာရေးဝန်ထမ်းတချို့ကိုစစ်ကောင်စီကပြန်လွှတ်ပေးနေတာဖြစ်ပါတယ်။ဒါပေမဲ့နိုင်ငံရေးကျင်းသားများစောင့်ရှောက်ရေးအသင်း ABB ရဲ့ဇူလိုင်31ရက်နေ့ထိစဉ်နေရစစ်ကောင်စီကိုအန်တုဆန့်ကျင်မှုကြောင့်ဖမ်းဆီးချုပ်နှောင်ခံရသူစုစုပေါင်း9444ဦးထက်မနည်းရှိနေပြီးအဲ့ဒီထဲမှာ255ဦးကထောင်နဲ့ချမှတ်ခြင်းခံရရပါတယ်။ဖန်စီထိန်သိမ်းခံရသူတွေကတချို့ဟာ COVID-19 ရောဂါကူးစက်ခံရပြီးဆေးကုသမှုခံယူနေရတယ်လို့ NLD ဗဟိုလုံးမှုဆောင်ကော်မတီဝင်နဲ့အတွင်းမှုအဖွဲ့ဝင်ဦးညံဝင်းကတော့ COVID-19 ရောဂါကူးစက်ခံရပြီးရန်ကုန်စစ်ရုံးကြီးမှာဆေးကုသမှုခံယူနေစဉ်ဇူလိုင်20ရက်နေ့မနက်ပိုင်းမှာတည်ဆုံသွားခဲ့ပါတယ်ခင်ဗျာ။